Okay, that's right. Unit 6 is about the weather ပေါ့နော်။ရာသီဥတုနဲ့ပတ်သက်တဲ့အကြောင်းအရာတွေ။ဒါဆိုဒီမှာ section A မှာဆိုရင် is about cold weather ။ဒါဆို cold weather ဆိုရင်ရာသီဥတုအေးရဲ့ရွှေမှာဘယ်လိုစလုံးတွေသုံးလို့ရမလဲဆိုတာကိုသူကဒီမှာပြထားတယ်။ဒီမှာဆိုရင် in northern Europe ဒါဆို Europe ရဲ့မြောက်ဖျားပိုင်းမှာဆိုရင် daytime temperatures are often quite mild ဒါဆို daytime temperature ဆိုတော့ဒီနေ့ဘက်တွေပေါ့နော်။နေ့အလင်းရောင်ရှိတဲ့အချိန်မှာရတဲ့ temperatures အပူချိန်တွေက quite mild ဖြစ်တယ် mild ဖြစ်တယ်ဆိုတော့ပုံမှန်ပဲပေါ့နော် mild ဖြစ်တယ် even in late autumn အဲဆို late autumn ဆိုတာကဒီဆောင်းရာသီအနှောင်းပိုင်းပေါ့နော် late ဆိုတာကဆောင်းရာသီရဲ့နှောင်းပိုင်းလို့ပြောချင်တာ the days are often misty ရဲ့အဲ့တော့ဒီမှာဆိုရင်ဒီနေ့ပေါ့နော်နေ့တွေမှာဆိုရင် often misty ဖြစ်တယ် misty ဖြစ်တယ် foggy and damp တဲ့သူရဲ့ရာသီဥတုရှင်တွေက misty ဖြစ်တယ် misty ဆိုတာကမြူကိုးတွေရှိရလို့ပြောချင်တာ तू က fog လောက်ကြီးတော့မထူဘူးဒါပေမဲ့လို့မြူကိုးတွေပေါ့နော် it is like သူကကြာ with clouds or small drops of water in the air လေထဲကပေါ့နော်ဒီ clouds တွေထဲမှာတိမ်တွေထဲမှာရေအခိုးငွေလေးတွေရှိနေတာတနည်းပြောတာမြူကိုးတွေရှိရလို့ပြောချင်တာ misty ဖြစ်တယ်လို့ပြောလို့ရတယ် and then foggy ဆိုလို့ရှိရင်တော့ misty ထပ်ပို့ပြီးတော့ထူထပ်တဲ့မြူတွေပေါ့နော်မြူတွေဆိုင်းနေတာမျိုးဆိုရင် foggy ဖြစ်တယ်လို့ပြောလို့ရတယ် and then damp ဖြစ်တယ်ဆိုတော့သူရဲ့ရာသီဥတုရှင်တွေကဆိုးထိုင်းဖြစ်နေတာပေါ့နော် damp ဖြစ်တယ်ဒီမှာဆိုရင်သူကသူရဲ့အဓိပ္ပာယ်ကတဲ့ slightly wet နည်းနည်းဆိုးတယ်and not pleasant or comfortable ဒါဆိုအဲ့လိုမျိုးရာသီဥတုကဆိုးထိုင်းဖြစ်နေရောနေလို့မကောင်းဘူးပေါ့နော် not pleasant နေရတာ unpleasant ဖြစ်တယ် or uncomfortable တတောင့်တတာမရှိဘူးဆိုတဲ့အရှိနေမျိုးကို down ဖြစ်တယ်လို့သုံးလို့ရပါတယ် and then so မကြခင်မှာပဲ winter arrives ဒါဆိုရင်ဆောင်းရာသီကရောက်လာတယ် with frost ဒါဆို frost ဆိုတာကကျတော့ is a thin white layer of ice on surfaces when the weather is very cold ဒါဆိုရာသီဥတုကအရန်အေးတဲ့အခါမှာဆိုရှင် surface တွေမျက်နှာပြင်တွေပေါ်မှာဖြစ်လာတတ်တဲ့ဒီ frost လေးတွေဖြစ်တတ်တယ် frost ဆိုတာက is a white layer of ice ရေခွဲလွှာလေးပဲဘာမှလို့ပြောရမယ်ဆိုရင်စီးနှင်းခဲပေါ့နော်အဲ့ဒါကို frost လို့ခေါ်တာအဲ့ဒါလေးတွေက winter ရောက်လာတာနဲ့ frost လေးတွေပါလာတတ်တယ် and then icy roads ဆိုရင်တော့လမ်းတွေကရေတွေခဲနေတတ်တယ်တနည်းပြောလို့ရှိရင် icy ဖြစ်ပြီးလမ်းတွေမှာလည်း short တတ်တယ်ပေါ့နော်အဲ့တော့ရေခဲတွေလမ်းပေါ်မှာဖြစ်တတ်တယ်ဖုံးလွှမ်းထားတတ်တယ်ဆိုတော့ and then severe weather severe ဖြစ်တယ်ဆိုတာက it is extremely bad အရန်ပုံမှာဆိုးရတဲ့အခြေအနေဖြစ်တယ်ဆိုရင် severe ဖြစ်တယ်လို့သုံးလို့ရတယ် and then including heavy snow အဲ့တော့ဘာတွေပါသေးလဲဆိုရင် heavy snow နှင်းနေပါ heavy ဖြစ်တယ်ဆိုတာကအရန်ပေါ့နော်အများကြီးကြတယ်လို့သူကသုံးရှင်တာ heavy snow တွေလည်းပါတယ်ပေါ့နော် and then as people expect the weather to be bad အဲ့တော့လူတွေကရာသီဥတုကဆိုးရမယ်ဆိုတော့ expect ဖြစ်ထားပြီးသားတနည်းပြောလို့ရှိရင်သူတို့ကြုံနေကြဆိုတော့မျှော်လင့်ထားပြီးသားပေါ့နော်ရာသီဥတုဆိုးမယ်ဆိုတာကိုကြိုပြီးသိထားပြီးသားမလို့ they try and keep warm ဒါကြောင့်မို့သူတို့က keep warm သူတို့ကိုသူတို့ပေါ့နှွေးထွေးအောင်စူးစမ်းကြတယ် so that they don't freeze ပေါ့နော်သူတို့တွေ freeze မဖြစ်သွားအောင်လို့ freeze ဖြစ်တယ်ဆိုတာအေးခဲသွားတာကိုပြောတာ so that they don't freeze they try to keep themselves warm ပေါ့နော်သူတို့ကိုသူတို့နှွေးထွေးအောင်စူးစမ်းကြတယ် and freezing weather may continue in the far north ဒါဆိုရင် freezing weather ဆိုတာကတနည်းပြောလို့ရှိရင် icy and cold weather ပေါ့နော်အဲ့လိုမျိုးရာသီဥတုက may continue in the far north ဒါဆိုရင်မြောက်ဖျားပိုင်းမှာပေါ့နော်မြောက်ဖျားအစွန်ပိုင်းမှာဆိုရင် continue ဆက်ပြီးတော့ရှိနေတယ် until May or even June မေလတော့မဟုတ်ဂျွန်လအထိပေါ့နော်ဒီ freezing weather ကဆက်ပြီးရှိနေတော့မယ် when the ground starts to thaw and the ice melts again ဘယ်အချိန်ထိလဲဆိုရင်the ground starts to thaw ဒါဆိုဒီ ground ကတနည်းပြောလို့ရှိရင် surface ပေါ့နော်မျက်နှာပြင်တွေပေါ်ကရေခဲတွေသို့မဟုတ် frost တွေက thaw ဖြစ်လာပြီးတော့ thaw ဖြစ်လာရဲဆိုတာကအရန်ခဲနေတဲ့အချိန်တွေက change from hot frozen state အဲဆိုအရန်ကိုမှခဲနေတဲ့ state အေးခဲနေတဲ့ state ရှင်တွေကနေပြီးတော့ softer state ပေါ့နော်တဖြည်းဖြည်းနဲ့ပို့ပြီးတော့ပျော့လာတာပေါ့နော်နည်းနည်းပျော့လာတဲ့ရှင်တွေကို thaw ဖြစ်တယ်လို့ခေါ်တယ်ဒါဆိုရင်ဒီ ground အဲ့တော့ surface ပေါ်မှာရှိတဲ့မျက်နှာပြင်ပေါ်မှာရှိတဲ့ဒီ frost တွေကတဖြည်းဖြည်းနဲ့ thaw ဖြစ်လာပြီးတော့မှ the ice melts again ဒါဆိုရင် thaw ဖြစ်တာကနေပြီးတော့တဖြည်းဖြည်းနဲ့ဘာဖြစ်သွားမလဲဆိုရင် melt ဖြစ်သွားမှာပေါ့နော်ရေခဲတွေက melt ဖြစ်တယ်ဆိုတာက change from solid to liquid under heat အပူချိန်ရဲ့အောက်မှာအဲ့တော့အခဲကနေအဆိုင်ခဲကနေအရေပြောင်းတဲ့ဖြစ်စဉ်ကို melt ဖြစ်တာလို့ပြောရဲတနည်းပြောရင်အရေပျော်သွားတဲ့အထိပေါ့နော်ဒါကိုပြောရှင်ပါတယ်
Yes, as solution နောက်တစ်ခုက section B မှာဆိုရင် it is warm and hot weather ပေါ့နော်အဲ့တော့ရာသီဥတုကပူနွေးတဲ့အခါမှာဆိုရင်ဒီမှာ in a tropical climate ဆို tropical climate ဆိုတာက tropical ဆိုတာက very hot အရန်ပူရယ် as in countries near the equator ဆို equator နဲ့အနီးတစ်ဝိုက်မှာရှိတဲ့နိုင်ငံတွေလိုမျိုးပေါ့နော်အရန်ပူတဲ့ဒေသတွေအပူပိုင်းဒေသတွေပေါ့နော် tropical climate ဆိုတာကအပူပိုင်းဒေသတွေမှာရှိတတ်တဲ့ရာသီဥတုဆိုရင် the weather is often stifling ဒါဆိုရာသီဥတုကများသောအားဖြင့်ပေါ့နော် stifling ဖြစ်တယ် stifling ဖြစ်တယ်ဆိုတာက hot အရန်ပူရယ် and comfortable အရန်ပူလို့တလုံးကတက်တောက်တက်တာမရှိဘူးပေါ့နော် and comfortable ဖြစ်တယ် and you can hardly breathe တနည်းပြောလို့ရှိရင်ကိုကအသက်တောင်မရှူနိုင်လောက်အောင်ပူတာကြီးကအရန်ဆိုးရတယ်ပေါ့နော် and comfortable ဖြစ်တယ်လို့သုံးချင်တာ and then နောက်တစ်မျိုးက Maggie တဲ့ Maggie ကလည်း stifling နဲ့similar meaning လေးရှိတယ်သူကတော့အရန်ပူတယ် very warm ပေါ့နော် very warm နှွေးထွေးပြီးတော့တော်တော်လေးကိုပူနွေးနွေးရှိရပါပေါ့နော် and then a little down ဒါပေမဲ့ तू ကပူတော့ပူတယ်ဒါပေမဲ့ပတ်ဝန်းကျင်မှာနည်းနည်းလေး down ဖြစ်တယ် down ဖြစ်တယ်ဆိုတာအရင်ပေါ့ဘယ်လိုဖြစ်လဲဆိုရင်ဒီပတ်ဝန်းကျင်မှာစိုးထိုင်းထိုင်းလေးရှိရပေါ့နော်ဒီနည်းပြောရရင် warm and down ဖြစ်တယ်ဆိုတော့ပေါ့ Maggie ရဲ့အတိတ်တွေကနောက်တစ်ခုကကြောင့် humid ပေါ့နော်ဒါဆိုရင် Maggie က stifling နဲ့ humid ရဲ့ကြားထဲမှာရှိနေတဲ့အသုံးတော့ပေါ့ stifling ကအရင်ကြီး hot ဖြစ်တာနောက်တစ်ခုက humid ကကြောင့် hot and damp အရင်လဲပူတယ် down အရင်လဲဒီဆိုထိုင်းထိုင်းဖြစ်တယ်ဘာလို့လဲဆိုတော့ it makes you sweat a lot ပေါ့နော်ရွှေတွေအရင်ထွက်လို့ပူလဲပူတယ် down လည်းဖြစ်တယ်ဆိုထိုင်းထိုင်းလည်းဖြစ်တယ်သူတို့နှစ်ခုကြားထဲမှာရှိ Maggie ကကြောင့်very hot တော့မဟုတ်ဘူး very warm ပူနွေးနွေးနေ and then a little bit နည်းနည်းလေးတော့ damp ဖြစ်တာပေါ့နော်ဒါဆိုသူက stifling Maggie humid ဆိုပြီးတော့ပူတဲ့ဒီ hot weather တွေ conditions တွေအခြေအနေတွေကိုသူက describe လုပ်ပြသွားတာပေါ့နော်Okay, that's really in other hot climates. That's what the sharp no ya the udu pure puban ya the udu rimas. There may be violent hot days that violent hot days or violent hot days, right? It is very hot. Again, pure it's like extremely hot no very hot at extremely hot pitor. No so you go pure get this here and heat waves may be common. That's why extremely hotဖြစ်တဲ့အတွက်ကြောင့်မလို့ heat waves တွေလေ common ဖြစ်တယ်ဖြစ်တာရှိရယ် heat waves ဆိုတာက very hot အရင်ပူပြီးတော့မှ dry ရှောက်တော့တဲ့ periods တွေအချိန်ကာလတွေတနည်းပြောလို့ရှိရင်အပူပိုင်းဖြစ်တဲ့ရက်တွေပေါ့နော်အဲ့ဒါမျိုးတွေလေဖြစ်တတ်တယ်လို့ပြောထားတာ Okay, that's why section C က wet weather ပေါ့နော်ရာသီဥတုက wet ဖြစ်တဲ့အခါမှာတနည်းပြောလို့ရှိရင် raining ဖြစ်တဲ့အခါမှာသုံးလို့ရတဲ့စလုံးတွေကိုပြောထားတာဒီမှာဆိုရင် this wet weather scale gets stronger from left to right ဒီမှာ तू ကမိုးရေချိန်ပေါ့နော်မိုးရေချိန်မိုးရွာတဲ့ရှင်နေပုံမှာမူတည်ပြီးတော့ဘယ်လိုမျိုးသုံးရလဲဆိုအသုံးနှုန်းလေးတွေကို तू ကဒီမှာပြထားတာအဲ့ဒါက left ကနေညာဘက်ပေါ့နော်အဲ့တော့ဘယ်ဘက်ကနေ left ကနေ right ကိုဆက်သွားမယ်ဆိုတဖြည်းဖြည်းနဲ့ပို့ပြီး stronger ဖြစ်လာပို့ပြီးများလာမိုးများလာရဲဆိုတဲ့သဘောပေါ့နော်အဲ့တော့ပထမဆုံးဒီမှာ shower ပေါ့နော် shower ဆိုရှင် तू ကဒီမိုးကခဏလေးပဲပေါ့နော်တပြိုင်နှစ်ပြိုင်ပဲရွာတဲ့မိုးကို shower လို့သုံးလို့ရတယ် तू ကဒီ shower ပေါ့နော်ဒီခဏလေးပဲအချိန်အကြာကြီးမရွာဘူးခဏတစ်ဖြုတ်တပြိုင်နှစ်ပြိုင်လောက်ပဲရွာသွားတဲ့မိုးကို shower လို့သုံးလို့ရတယ်ဒါဆိုသူ့ထက်ပိုပြီးတော့ရွာတယ်ပေါ့နော်ခဏပဲမဟုတ်ဘူးပို့ပြီးတော့များရွာတယ်ဆိုလို့ရှိရင် heavy rain လို့ပြောလို့ရတယ်ဒါဆို heavy rain ကပို့ပြီးတော့မှ stronger ဖြစ်သွားတာပေါ့နော် shower ထက်ဒါဆိုနောက်ထပ် heavy rain ထက်ပို့ပြီးတော့မှဒီများတာက pour down အဲ့တော့ pour down ကကြောင့်သူက verb အနေနဲ့လည်းသုံးလို့ရတယ် noun အနေနဲ့လည်းသုံးတယ်သူကကြောင့်မိုးကြီးရယ်ဆိုတဲ့သဘောပေါ့နော်အဲ့တော့မိုးကြီးအောင် verb အနေနဲ့ဆိုရင် pour down လို့သုံးလို့ရတယ် noun အနေနဲ့ဆိုရင် downpour ဆိုပြီးသုံးလို့ရတယ်သူက heavy rain ထက်ပိုများတယ်ဆိုတဲ့သဘောပေါ့ဟုတ်ပြီအဲ့ပြီးလို့ရှိရင်နောက်ထပ်ဒီ downpour ပေါ့နော် pour down တော့မဟုတ် downpour တဲ့ပို့ပြီးတော့များတာက torrential rain အဲ့ torrential rain ဆိုရှင်တော့သူကဒီမိုးကအရင်ပုံမှာတဲချင်ရွာတာပေါ့နော်ဘာတွေထိဖြစ်နိုင်လဲဆိုရင် torrential rain ကြောင့်မလို့ flood တွေရေကြီးတာတွေထိပါဖြစ်နိုင်နေပေါ့နော်ဒါကိုပြောထားတာဟုတ်ပြီနောက်တစ်ခုကဒီမှာ example sentence လေးသူကပြထားတယ် the rain this rain won't last long အဲ့တော့ဒီမိုးကရွာနေပေမဲ့အချိန်ကြာကြီးရွာမှာမဟုတ်ဘူး last long ဆိုအချိန်မကြာဘူး it is only a shower သူက shower လေးအနေနဲ့ပဲရွာတာတနည်းပြောလို့ရှိရင် a short period of rain ပေါ့နော်အဲ့တော့မိုးကခဏလေးပဲ short time လေးပဲရွာရဲဆိုရင် shower လို့ပြောလို့ရပါတယ် and then နောက်တစ်ခုက there was quite heavy rain during the night ဒါဆိုရင်သူကဒီညတုန်းက heavy rain မိုးကလုံးဝများတယ်ပေါ့နော် heavy rain ဆိုမိုးများခဲ့တယ်လို့ပြောထားတာနောက်တစ်မျိုး it rained heavily လို့လည်းသုံးလို့ရ heavy rain ဆိုပြီးတော့ adjective လေးနဲ့မသုံးရှင် it rained heavily ဆိုပြီးတော့ adverb ပုံစံလေးပြောင်းသုံးလို့ရတယ် during the night ဆိုည
ညကပေါ့နော်ဒီမိုးက heavily ဆိုတာမိုးအများကြီးရွာခဲ့တယ်ဆိုတဲ့သဘောကိုပြောချင်တာပါ and then နောက်တစ်ခုက it was absolutely pouring down yesterday ဒါဆိုမနေ့ကတော့ကတဲ့ absolutely ဆိုတော့လုံးဝကိုတကယ်ကိုမှ pouring down ဖြစ်နေ pouring down ဖြစ်တယ်ဆိုရင်မိုးကလုံးဝမိုးကြီးရယ်ပေါ့နော်မိုးရွာတယ်မိုးရေချိန်က pouring down ဖြစ်တယ်မိုးကြီးရဲ့အရှိန်လေးဖြစ်ခဲ့တာ there was a real downpour ဒါမှမဟုတ် noun အနေနဲ့သုံးရှင်နေဆိုရင်တော့ there was a real downpour လို့ကိုပြောင်းပြီးလုပ်လို့ရပါတယ် and then နောက်တစ်ခုက in Malaysia မှာဆိုရင် there is usually torrential rain most days ဒါဆိုရင်များသောအားဖြင့်ပေါ့နော် torrential rain ရွာတတ်တယ် torrential rain and then the roads sometimes get flooded ပေါ့နော် torrential rain ဆိုတာကစောနကပြောတာလို့မိုးက extremely heavy ဖြစ်တဲ့မိုးပေါ့နော်အရန်ကိုမှမိုးတဲတဲတန်တန်ရွာတာပေါ့နော်အဲ့တော့အဲ့လိုမျိုးမိုးကအရန်များလို့ဘာဖြစ်တယ်လဲဆိုရင် the road sometimes get flooded ဒါဆိုရင် land တွေပေါ်မှာဆိုရင် flooded ဖြစ်တယ်တနည်းပြောရင်ရေတွေကြီးရယ်ပေါ့နော် or နောက်တစ်မျိုး there are sometimes floods on the roads ဒါဆိုရင် land မှာရေကြီးရတယ်ဖြစ်တတ်တယ်လို့သူကပြောတာ floods ဆိုပြီးတော့ noun အနေနဲ့လည်းသုံးလို့ရတယ်လို့ get floated ဆိုပြီးတော့မှဒီ get လေးနဲ့ပြောင်းပြီးတော့သုံးလို့ရတယ်ပေါ့နော်ဒါကိုပြောရှိတာ okay နောက်ဆိုရင်နောက်တစ်ခုက the sky is a bit overcast I think it is going to rain it ဒါဆိုရင်ကောင်းကင်က overcast ဖြစ်နေတယ်overcast ဖြစ်နေရဲဆိုတာက very cloudy ပေါ့နော်တိမ်ထူတာအရန်ကိုမှတိမ်နေအရန်များနေတနည်းပြောလို့ရှိရင်မိုးရွာခင်းဒီမှာဖြစ်တတ်တဲ့ဒီ cloudy ဖြစ်နေရဲ့အရှိန်တွေကို overcast ဖြစ်တယ်လို့ခေါ်လို့ရတယ် so it is a bit overcast I think it is going to rain ဒါဆိုမိုးရွာတော့မယ်လို့ငါထင်တယ်လို့သူကပြောလိုက်တာနော် okay ဒါဆိုနောက်ဆုံးတစ်ခုက we had a drought last summer it didn't rain for 6 weeks ဒါဆိုရင် drought ကတော့အပေါ်ကဟာတွေနဲ့ဆန့်ကျင်ဘက်သူကမိုးခေါင်ရေရှားတာဆိုရင် drought ဖြစ်တယ်လို့ပြောလို့ရတယ်သူတို့စီမှာ last summer လွန်ခဲ့တဲ့နွေရာသီတုန်းကမိုးခေါင်ရေရှားဖြစ်ခဲ့တဲ့ drought လေးဖြစ်ခဲ့တယ် it didn't rain for 6 weeks ဒါဆိုရင် 6 weeks တောင်မှ6ပတ်လုံးကြီးတောင်မှမိုးမရွာခဲ့ဘူးလို့သူကပြောထားတာနော် okay ဒါဆိုရင် section D လေးက is about wind ပေါ့နော်အဲ့တော့လေတိုက်တဲ့အခါမှာလေတိုက်နှုန်းအနေနဲ့ဘယ်လို expressions လေးတွေသုံးလို့ရလဲဆိုတာပြောထားတာပထမတစ်ခုက there was a gentle breeze on the beach just enough to cool us ပေါ့နော်အဲ့တော့ gentle ဆိုတာကဒီညင်တာတယ်လို့ပြောတနည်းပြောရင် gentle breeze ဆိုတာကလေပြေလေညင်းလေးပေါ့နော်အဲ့တော့လေပြေလေညင်းဖြည်းဖြည်းလေးတိုက်တဲ့လေပြေလေညင်းလေးကို gentle breeze လို့ခေါ်လို့ရတယ်ဒါဆိုရင် there was a gentle breeze on the beach ဒါဆိုကဲရှိမှာတော့က gentle breeze လေးလေပြေလေညင်းလေးတွေတိုက်နေခဲ့တယ် just enough to cool us ဒါဆိုငါတို့ကို cool ဖြစ်သွားအေးသွားစေရပေါ့နော်ဒါကိုပြောထား and then there was a very strong or high wind and my umbrella blew away ဒါဆိုရင် gentle breeze ထက်ပိုပြီးတော့များတာက strong wind ပေါ့နော်လေကအရင်ပြင်းတယ်သို့မဟုတ် high wind လို့လည်းသုံးလို့ရတယ်ပေါ့နော်အဲ့တော့လေကဘယ်လောက်တောင်မှ strong ဖြစ်လဲဆိုရင် my umbrella blew away ငါရဲ့ထီးနောင်မှာ blew away ဖြစ်သွားတယ်လွင့်ထွက်သွားတယ်ပေါ့နော်လေနဲ့အတူတူတစ်ခါလေးပါသွားတယ်ပေါ့နော် blew away ဖြစ်သွားတယ်လို့ပြောလို့ရတယ် and then နောက်တစ်ခုက there was a gale that day and so we didn't go sailing အဲ့တော့ gale ကကျတော့ a very high wind ပေါ့နော်တနည်းပြောရင်လေပွေတိုက်တာလို့မျိုးပြောချင်တာ it's very strong and very high wind ဆိုရင် a gale လို့ခေါ်လို့ရတယ် so we didn't go sailing ဒါဆိုသူတို့ sailing ပေါ့နော်အဲ့တော့ sailing တောင်မသွားခဲ့ဘူးဘာလို့လဲဆိုရင် there was a gale that day အဲ့ဒီနေ့ကလေကအရန်ပြင်းလို့ဆိုပြီးပြောထားတာOkay နောက်တစ်ခုက people stayed indoors because there was a hurricane on the way ဒါဆိုရင်လူတွေက indoors အိမ်ထဲမှာပဲနေတယ်ဘာလို့လဲဆိုရင် on the way မှာဒီလမ်းမှာပေါ့နော် hurricane တွေရှိလို့ hurricane ဆိုတာက extremely high လေကအရန်ကိုမှ extremely high and dangerous အရန်များပြီးတော့မှအန္တရာယ်ရှိတဲ့လေတိုက်ခတ်မှုပေါ့နော် hurricane တနည်းပြောလို့ရှိရင်လေစင်နာမောင်းတိုက်တာပေါ့နော် hurricane ရှိလို့ they stayed indoors ပေါ့နော်အဲ့တော့အိမ်ထဲမှာပဲနေခဲ့တယ်လို့သူကပြောထားတာOkay ဒါဆိုရင် common mistakes လေးက the noun weather is uncountable အဲ့တော့ weather ဆိုတဲ့စလုံးလေးက uncountable ပါရေးတွက်လို့မရတဲ့စလုံးလေး so we say we had bad weather that day ဒါဆိုကိုကသုံးပြီးပြောချင်တဲ့အခါမှာဆိုရင် we had bad weather that day အဲ့ဒီနေ့ကငါတို့စီမှာပေါ့နော် bad weather ရာသီဥတုအခြေအနေကဆိုးရတယ်မကောင်းဘူး bad weather ဆိုပြီးဒီလိုလေးပြောလို့ရတယ်သူ့ကိုသွားပြီးအရှိကနေ an သွားပြီးထည့်ဖို့မလိုဘူးပေါ့နော် a bad weather လို့ပြောစရာမလို bad weather ဆိုရင်ရပြီဘာကြောင့်လဲဆိုတော့သူက uncountable ရေတွက်လို့မရလို့ပါလို့သူက common mistakes လေးအနေနဲ့ပြောပြထားတာပါ yes